โอเคအားလုံးမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ကတော့ငါးလပိုင်းနဲ့ပတ်သက်ပြီးတော့မကန်အခြေအနေလေးတွေပြောမှာဖြစ်ပါတယ်ငါးလပိုင်းဆိုတဲ့ color အတွင်းမှာကန်အခြေအနေလေးတွေပြီးတော့ငါးလပိုင်းအတွက်ငွေဝင်ရတရားဒါလေးတွေပြောမှာဖြစ်ပါတယ်ခင်ဗျโอเคဆိုတော့ကျွန်တော်ရတရားလေးတွေအတွက်လိုအပ်တဲ့ပစ္စည်းလေးတွေကိုကျွန်တော်အရင်ဆုံးစာရင်းမှာပြောပြမယ်လိုအပ်တာကကျတော့ကျွန်တော်တို့ကြက်ဥလေးတစ်လုံးလိုအပ်ပါတယ်ခင်ဗျကြက်ဥလေးတစ်လုံးလိုအပ်ပါတယ်ခင်ဗျနောက်တစ်ခုကဖန်ကွက်လေးနဲ့ပြီးတော့လိမ္မော်ရည်လေးတစ်ခွက်လိုအပ်ပါတယ်ခင်ဗျအဲကျွန်တော်ဒီမှာဖန်လိမ္မော်ရည်လေးလိမ္မော်ရည်ပေါ့နော်ဖန်ကွက်ထဲမှာလိမ္မော်ရည်ထည့်ရပါလိမ္မော်ရည်လေးတစ်ခွက်လိုအပ်တယ်နောက်တစ်ခုကကျွန်တော်တို့ကြက်ဥလေးတစ်လုံးလိုအပ်တာဖြစ်ပါတယ်ခင်ဗျာလိမ္မော်ရည်ကတော့အလင်းသင့်တဲ့လိမ္မော်ရည်ပဲရတယ်ကျွန်တော်တို့စူပါမတ်ကတ်တွေကနေပဲဝယ်ပေါ့နော်ကိုအလင်းသင့်တဲ့လိမ္မော်ဖြော်ရည်တစ်ခုခုဖြစ်မဲ့သူရအဓိကတော့လိမ္မော်ရည်ပေါ့နော်အဲ့လိုလိမ္မော်ရည်ထဲမှာလိမ္မော်အဖက်လေးတွေပါနေပိုးအဆင်ပြေတာပေါ့နော်အဓိကတော့လိမ္မော်ရည်ရမယ်ဆိုအဆင်ပြေပါတယ်လိမ္မော်ရည်ဒီလိုမျိုးအဲကျွန်တော်တို့ဖန်ကွက်နဲ့တစ်ခွက်ရည်ပြီးတော့ကျွန်တော်တို့ကျုပ်လေးတလုံးရေအဲဒီဟာလေးရှိတယ်ဆိုလို့ရှင်ရေဒီယာလေးရကျွန်တော်တို့စပြီးတော့မှလှုပ်လို့ရပါပြီခင်ဗျငါလာမယ်ဆိုရင်ကာလာမှာလဲငွေကြီးကံကြမှာကိုလိုက်လေးလာမယ်ဆိုရင်တွက်နေသူတို့တင့်တင့်ရောက်ပတ်တဲ့နေထားမှာတော့ရှိတယ်ဆိုတော့ကောင်းတဲ့ထဲမှာတော့ပါပါတယ်ဒီအတွက်ကြောင့်ငွေကြီးပိုင်းနဲ့ပတ်သက်လို့ငါလာပိုင်းဆိုရင်ကာလာမှာကို့အနေနဲ့ဒါပို့ပြီးတော့မှအဆင်ပြေအောင်လက်ရှိငွေကြီးနဲ့ပတ်သက်တဲ့ကြုံနေရတဲ့ပြဿနာလေးတွေရှိနေမယ်ဆိုရင်ငါလာမယ်ဆိုရင်ကာလာမှာပို့အဆင်ပြေသွားအောင်ရည်ရည်လေးဖြစ်ပါတယ်ခင်ဗျာဆိုတော့ရည်ရည်လေးဆောက်လုပ်ဖို့အတွက်ဆိုလို့ရှိရင်ပထမအဆုံးကျွန်တော်ဖန်ကွက်လေးတစ်ခွက်ထဲမှာလိမ္မော်ရည်လေးထည့်ထားပေးရအောင်ဖြစ်ပါတယ်ခင်ဗျာလိမ္မော်ရည်ထည့်ထားတဲ့ဖန်ကွက်လေးရပြီဆိုတာနဲ့ကျွန်တော်တို့ကြက်ဥတစ်လုံးကိုဒီလိမ္မော်ရည်တွေကိုပြစ်ထည့်လိုက်ရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ကတော့နမူနာဘယ်လိုပြောရမလဲထည့်ပြလိုက်ရင်တော့ကြက်ဥတော့မတွေ့တော့ဘူးပေါ့နော်ဆိုတော့ကျွန်တော်ကတော့ကြက်ဥကိုထည့်မပြတော့ဘူးမိဆူရူကတော့ကြက်ဥကိုထည့်ရပါနော်ဒီကြက်ဥကိုဒီလိမ္မော်ရည်တွေကိုလို့ထည့်လိုက်ရမှာနော်လိမ္မော်ရည်တွေကိုထည့်လိုက်ရမှာထည့်ပြီးတော့မှကျွန်တော်တို့အိမ်မှာမိမိအိမ်ကမျက်စောက်ဖေးရမှာကတ်လုပြီးတော့မှဆူတောင်းပေးဖို့လိုအပ်ပါတယ်ခင်ဗျာအကယ်၍ဖေးရမှာကတ်လို့ကကိုကဘာသာကြားဖြစ်နေလို့တိတ်အဆင်မပြေဘူးဆိုလို့ရှိရင်ကိုယ့်အိမ်မှာရှိတဲ့ကျွန်တော်တို့သပွဲကုန်လေးတစ်ခုအဲသုံးမဟုတ်အဲကိုယ့်အိမ်ကဧကန်းလေးတစ်နေရာလောက်မှာဒီဖန်ကွက်လေးကိုထားပေးလို့ရဒီထဲမှာကြက်ဥရှိတယ်နော်ကြက်ဥကျွန်တော်ကတော့ဒါနမူနာပြပေးရဆိုကျွန်တော်မထည့်ပြတော့ထည့်ပြရလို့ရှိရင်ကျွန်တော်ကြက်ဥကြီးပြန်နှုတ်လို့မရအောင်အဲ့ဒါကြောင့်မို့လို့နော်ဆိုတော့ကြက်ဥတစ်လုံးလိမ္မော်ရည်တစ်ခွက်ရှိတယ်လိမ္မော်ရည်ကိုအပြည့်ကြီးတော့မထည့်ထားနဲ့ကြက်ဥထည့်မှာမို့လို့ဆိုတော့လိမ္မော်ရည်ကိုကျက်ဥလေးထည့်လိုက်ပါခင်ဗျာကျက်ဥကအစိမ်းပါခင်ဗျာကျက်ဥကြီးပြုတ်ပြီးသားတွေပါညာရင်မလို့ပါဘူးနော်ကျက်ဥကအစိမ်းနေပါခင်ဗျာဆိုတော့လိမ္မော်ကြီးတစ်ခွက်ရဲ့လိမ္မော်ကြီးထဲမှာကျက်ဥလေးထည့်ထားမယ်ပြီးရတယ်ဒီလိမ္မော်ကြီးခွက်လေးကိုကိုယ်အလုတ်လုတ်တဲ့ကျွန်တော်တို့သပွဲရှိမယ်ပေါ့ဗျာအဲသပွဲလေးပေါ်မှာဒီလိမ္မော်လေးကိုထားပြီးတော့မှကျွန်တော်တို့တခြားလေးဆူတောင်းပေါ့ဗျာဟုတ်တယ်မလားကျွန်တော်တို့ငါးလာမယ်ဆိုတော့ကာလာမှငွေချင်းနဲ့ပတ်သက်လို့အဆင်ပြေပါသေးဆိုပြီးအကြောင်းကိုကအိမ်ကမိမိအိမ်ကမျက်စောဖေးရမှာကတ်လုပြီးတော့မှဆူတောင်းမယ်ဆိုရင်လေအဲကိုယ့်အိမ်ကဖေးရမှာကတ်လုပြီးတော့မှငါးလပိုင်းဆိုကာလာအတွက်ကန်ချီနေအပြင်ကောင်းမွန်လာပါစေငါးလပိုင်းဆိုကာလာမှာငွေကြီးကန်ကြမာလေးကောင်းမွန်ပါစေငွေကြီးနဲ့ပတ်သက်တော့ကိုကြုံနေရတဲ့ပြဿနာအခက်အခဲလေးတွေပါပြောက်ပါစေဆိုတဲ့အကြောင်းဆုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာကိုကဘာသာကြားဖြစ်နေတယ်ဆိုလို့ရှိရင်လေကိုရဲ့အိမ်ကအိမ်ရှိသပွဲကင်းသပွဲကုံအိမ်ဧကန်းသပွဲကုံအဲသို့မဟုတ်ကိုအလုပ်လုပ်တဲ့နေရာကသပွဲကုံတနည်းအားဖြင့်မှာထားပြီးလို့ရပါတယ်ခင်ဗျာအဓိကတော့လိမ္မော်ရည်လေးတစ်ခွက်ရင်ကျက်ဥကိုလိမ္မော်ရည်ထဲမှာထည့်ရမှာဖြစ်ပါတယ်ခင်ဗျာကျက်ဥကအစိမ့်ပါခင်ဗျာကြက်ပြီးသားဖြစ်စရာမျိုးမလိုပါဘူးခင်ဗျာကျက်ဥအစိမ့်လေးထည့်ပေးလုံပါပါခင်ဗျာကျွန်တော်ထည့်လိုက်မယ်ဆိုရင်တော့အစိမ့်မပြီးတော့တော့လည်းမသိဘူးနော်ကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင်ပြလို့မရဘူးဖြစ်သွားလိမ့်မယ်လိမ္မော်ရည်နဲ့ဆိုတော့ကျက်ဥကရောသွားမှာအဲ့ဒါကြောင့်မလို့နေနော်ဟုတ်ကဲ့ပါခင်ဗျာဒီရေရလေးကိုဒါမိတ်ဆွေတို့လှုပ်ထားစီခြင်းပါတယ်တော်တော်လေးလက်ကောင်းတဲ့ရေရလေးပါခင်ဗျာဒါက၅လပိုင်းအတွက်ရေရပါဒီရေရကိုစလုပ်မယ်ဆိုလို့ရှိရင်လက်ရှိအခုကာလအနေနဲ့စလုပ်လို့ရပြီဒါပေမဲ့ဒီနေ့ကနေတော့စမလုပ်နဲ့မနက်ဖြန်လောက်ကနေစလုပ်လို့ရပြီ28 28စပြီးတော့မှလုပ်လို့ရပါပြီခင်ဗျာ30ရက်နေ့လောက်ကနေဆိုလို့ရှိရင်စလုပ်လို့ရပြီဆိုတော့၅လပိုင်းဆိုတဲ့ကာလအတွင်းမှာအဆင်ပြေအောင်အခုကတည်းကဒီရေရကိုခြေလို့ရပါတယ်အလုံးလိုက်ထည့်ရမှာခင်ဗျာဟုတ်တယ်ဒီအလုံးလိုက်ကြီးထည့်လိုက်အောင်မယ်ဒီအလုံးလိုက်ထည့်လိုက်အောင်ပါခင်ဗျာနော်ဆိုတော့ဒီရေတရားလေးကိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်အချိန်ကာလအားဖြင့်ကတော့နေခင်းအချိန်ကာလမျိုးမှာလုပ်ရင်တော့ပိုအဆင်ပြေမယ်ဆိုတော့နေခင်းအချိန်ကာလဆိုတော့က17နာရီကနေပြီးတော့မှ1နာရီဝန်းကျင်လောက်ကြာလောက်ပေါ့နော်အဲ့ကာလလောက်မှာဆိုအဆင်ပြေတယ်ကျွန်တော်တို့17ထိုးကနေပြီးတော့1နာရီဝန်းကျင်အဲ့ကြာကာလဆိုတော့17ခွဲ12 1နာရီအဲ့ဝန်းကျင်လောက်မှာလုပ်မယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်ခင်ဗျာဆိုတော့နေခင်းနေ့လယ်ကောင်မွန်းတဲ့တဲ့အချိန်ကာလအများသောအားဖြင့်12ဝန်းကျင်1နာရီဝန်းကျင်အဲ့ပတ်ချာလေးလောက်မှာလိမ္မော်ရည်လေးတစ်ခွက်တည်းကိုကျွန်တော်တို့ကြက်ဥအစိမ်းလိမ္မော်ထည့်လိုက်ပါခင်ဗျာဖန်ကွက်လေးတော့ဖြည့်ရမယ်ပြီးတာနဲ့ကိုယ့်အိမ်မှာရှိတဲ့မျက်စောပြေးရမှာကတ်လုပြီးတော့မှဆူတောင်းပြီးအထီးကတော့ဖျားကိုကတ်တာရဲလို့တော့မဟုတ်ဘူးဗျာနားလည်အောင်လေ့ရှင်းပြရတယ်အထီးကတော့ဖျားကန်းလေးတနေရာလေးမှာထားပြီးတော့မှဆူတောင်းပေးရတဲ့သဘောတရားပေါ့အဲ့လိုပုံစံမျိုးပါခင်ဗျာကိုယ့်ရဲ့အိမ်ကအိမ်ရှိသပွဲမှာလည်းထားလို့ရတယ်ကိုကဘာသာကြားတွေပါညာတွေဆိုလို့ရှိရင်ကြတော့အဲကိုယ့်အနေနဲ့ကိုယ်အလုပ်လုပ်တဲ့သပွဲတွေပါတွေပေါ်မှာထားလို့ရပါတယ်ခင်ဗျာဆိုတော့အဓိကတော့လိမ္မော်ရည်ရဲ့ကြက်ဥရည်ပါခင်ဗျာကြက်ဥကတော့လို့ထည့်ရမှာမလီကြက်ဥအဲ့လိုထည့်လိုက်အောင်ပေါ့နော်ကြက်ဥကဒီမှာပေါ်တော့ပေါ်နေလိမ့်မယ်ကျတွေ့လာမသိဘူးကျက်ဦးကတွေ့လာမသိဘူးတိလားအဲ့လိုမျိုးလေးတော့ဖြစ်တော့ဖြစ်နေတယ်ပဲเนาะဆိုတော့လိမ္မော်ကြီးရှိဖြတ်မယ်ဆိုရပါမယ်ဆန်းကစ်လိမ္မော်ကြီးရလာရှင်းနေရပါတယ်ခင်ဗျာကျွန်တော်ကတော့လိမ္မော်ကြီးအစ်စ်ပဲသုံးထားတာဆိုတော့ဒီကောင်ကဘာဘူးလဲမသိဘူးကျွန်တော်က7 11ကနေဝဲလာတာဆိုတော့ဘာဘူးလဲမသိဘူးလိမ္မော်ကြီးအစ်စ်ခင်ဗျာဒီကောင်က
အချိုလည်းရတာတိတ်မရှိဘူးဒီကောင်အဲ့လိုမျိုးတုံးထားတာခင်ဗျာဆိုတော့အဓိကတော့လိမ္မော်ကြီးဟိုဗျာဆန်းကစ်တွေဘာတွေညာတွေကျတော့လိမ္မော်ကြီးအစ်စ်မဟုတ်တော့ဘူးတင်တယ်ဘာလို့လဲဆိုတော့အဲ့ကောင်တွေက gas တွေနဲ့ယောထားတဲ့ဟာတွေလीနော်ကျွန်တော်သုံးသိချင်တာကတော့လိမ္မော်ကြီးအေးအရသာစစ်စစ်ရမယ့်ဟာမျိုးကိုတော့များသောအားဖြင့်တော့သုံးသိချင်တယ်ဟို city map တို့ဘာတွေမှာဝယ်လို့ရပါတယ်လိမ္မော်ကြီးဘူးလीကျွန်တော်နာမည်တော့တစိုက်တွေဘာတွေတော့ကျွန်တော်မသိလို့ဗျာနည်းနည်းလေးဈေးလေးနည်းနည်းလေးကြီးတယ်လीတပူကို6000 9000လောက်ပဲရလည်းမသိဘူးအဲ့လိုဘူးလေးတွေရှိတယ်ပေါ့ဗျာအဲ့ဒါလေးတွေသုံးပါခင်ဗျာဒါဆိုအဆင်ပြေဒီကောင်ဆိုတောက်လိုက်လို့ရှိရင်တောက်တော့မတောက်နဲ့တောက်လိုက်လို့ရှိရင်အဲ့ဒီဟိုပါဖြစ်တယ်ဘူးကွန်လေးပြရပါဆိုတော့ကျွန်တော်ဝယ်ခဲ့တဲ့ဟာကတန်ဟွာနဲ့ဖန်ဘူးနဲ့လာတာခင်ဗျာကျွန်တော်ဝယ်ခဲ့တာ7နေဝယ်ခဲ့တာကျွန်တော် 7 ကနေဝယ်ခဲ့တာကျွန်တော်ဟိုဒစိတ်ကတော့မပြတော့ဖန်ပလင်းလေးနဲ့လာတဲ့ဟာလေးခင်ဗျာဒီလိမ္မော်ကြီးကအဲ့ဒါလေးပါခင်ဗျာဆိုတော့ဒီဟာလေးက9လပိုင်းအတွက်ငွေငွေစီမဲ့ရတဲ့ဖြစ်ပါတယ်ဆိုတော့ပြန်ပြောပြမယ်9လပိုင်းဆိုတဲ့ color တွင်းမှာငွေကြီးနဲ့ပတ်သက်လို့အဆင်ပြေဖို့အတွက်9လပိုင်းဆိုတဲ့ color မှာငွေကြီးလက်လာပါကောင်းမှုအတွက်ရရရလေးတစ်ခုလှုပ်လို့ရတယ်ဖန်ကွက်လေးတစ်ခွက်ထဲမှာလိမ္မော်ကြီးထည့်ပြီးတာနဲ့ကြက်ဥအစိမ်းအဲ့ထဲကိုထည့်လိုက်ထည့်ပြီးတော့လည်းကိုယ့်အိမ်ကမျက်စောဖျားမှာဒုံမဟုတ်အိမ်ကဖျားခန်းတနေရာမှာအဲဒုံမဟုတ်မိမိအိမ်ကစပွဲကုန်းတနေရာလောက်မှာကတ်လုပြီးတော့မှငွေကြီးလက်လာပါဒိုးပွားပါစီငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါစီ9လပိုင်းဆိုတဲ့ color မှာငွေကြီးလက်လာပါဒိုးပွားပါစီဆိုတဲ့အကြောင်းဆုတောင်းပေးပါခင်ဗျာလောက်ရမယ့်အချိန်ကနေလေခင်းလောက်မှာလောက်ရမှာများသောအားဖြင့်71ခွဲ72တနာကြီးအဲ့ဝင်းကျင်လောက်မှာလုံးမယ်ဆိုလို့ရှိရင်အဆင်ပြေပါတယ်ခင်ဗျာ။ဒါလေးစုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာ။ 7 ကဝယ်ခဲ့တဲ့ဘူးလေးပြရပါတယ်ပြရမပြရမခင်ဗျာ။ 7 ကဝယ်ခဲ့တာကကျွန်တော်ကဒီဘူးလေးဝယ်ခဲ့တာပါခင်ဗျာ။ဒီဘူးလေးဝယ်ခဲ့တာပါခင်ဗျာ။ 7 ကနေဝယ်လာတာပါ။ဒါလေးအဲ့ဒါလေးတဘူး။22ဘတ်ပေးရပါတယ်ခင်ဗျာ။မြန်မာငွေ2200လောက်ပေါ့။2300ပေါ့နော်။လိမ္မော်သီးကိုလှုပ်လို့ရလားလိမ္မော်သီးတော့လှုပ်စရာတော့မလိုပါဘူးခင်ဗျာဆန်ကစ်လိမ္မော်သီးရလားတဲ့အရေးညှစ်ပြီးတော့တဲ့ဆန်ကစ်လိမ္မော်သီးဆိုတော့ဆန်ကစ်ကထုတ်တဲ့လိမ္မော်ဟာရေကတော့ကျွန်တော်တို့တိတ်တော့အားမပေးဘူးခင်ဗျာဒီကောင်လေးတွေတော့ပိုအဆင်ပြေလောက်မယ်ထင်တယ်နော်ဒါလေးတွေတော့ပိုအဆင်ပြေလောက်မယ်ခင်ဗျာကျက်ဦးကပြုတ်ပြီးသားမဟုတ်ပါခင်ဗျာကျက်ဦးကအစိမ်းပါခင်ဗျာနော်ဒါဆိုအဆင်ပြေပါတယ်ခင်ဗျာမိတ်ဆွေတို့မသိရရှိလို့ရှင်ကျွန်တော်တစ်ချက်လေးပြန်မေးပါခင်ဗျာဒါက9လောက်ဝင်တော့အရန်ကြီးကြီးတဲ့ရေတွေရပါလူတိုင်းမဖြစ်မနေလှုပ်ကိုလှုပ်တဲ့ရေတွေရဖြစ်ပါတယ်ခင်ဗျာပဏိယထားပြီးရင်စွန့်အောင်ပါလေတဲ့ကျွန်တော်တို့တညနေထားရမှာပေါ့နော်နေ့လည်ခင်းလောက်မှာဒီနေ့လည်ခင်း71ခွဲ72တနာကြီးဒီဝင်းကျင်မှာရေရရလောက်အောင်ဖြစ်တဲ့အတွက်ကြောင့်ရေရရကညာခင်းညနေခင်း9နာရီ6နာရီလောက်ဆိုဒီရေရရလေးကိုပြန်စွန့်လိုက်လို့ရပြီခင်ဗျပြန်စွန့်လိုက်လို့ရပါပြီခင်ဗျအဲ့ဆိုတော့နေ့တစ်ဝက်လောက်ထားပေးရတဲ့သဘောတရားပေါ့နော်ခိုင်ဆက်လွင်မင်္ဂလာပါခင်ဗျလိမ္မော်ရည်လေးကတော့အေးအေးလေးစီးရင်တော့ပိုကောင်းတာပေါ့နော်အေးချမ်းတဲ့နမိတ်လေးတက်ရောက်တာပေါ့နော်ဆိုတော့လိမ္မော်ရည်လေးရဲ့ကြောက်ဦးလေးရဲ့ပါခင်ဗျဒါကတော့ကျွန်တော်တို့9လပိုင်းအတွက်ငွေကြီးလက်လာပါတိုးပွားစီဖို့အတွက်ငွေဝင်စီဖို့အတွက်ရတဲ့ဖြစ်ပါတယ်ငွေကြီးလက်လာပါတိုးပွားစီဖို့ရတဲ့ရပါခင်ဗျာဘလို့စွန့်ရမလဲဆိုတော့စွန့်တာကတော့မိစရူရဲ့မခတ်ဘူးဗျာကျက်ဥကိုပြန်ထုတ်လိုက်ဗျာလိမ္မော်ယူတို့တွန်လိုက်တော့ပေါ့ကျက်ဥကတော့ပြန်ပြုတ်စားလဲရတယ်ပေါ့ကြော်စားလဲရတယ်ပြဿနာမရှိဘူးလေနော်အဲ့လိုမျိုးဆိုတော့ဒါကမိစရူနဲ့အတူတူကျွန်တော်ကိုယ်တိုင်ကလည်းဒီရတရာကိုတိချလေးလိုက်လောက်ထားတာဖြစ်ပါတယ်အခုမိစရူကိုကျွန်တော်မိစရူကိုပြောရင်းနဲ့ကျွန်တော်ဒီရတရာလေးကိုတိချလေးလောက်လိုက်ပါမယ်ခင်ဗျာဆိုတော့ကျွန်တော်ကိုယ်တိုင်နဲ့ဒါရတရာလေးလောက်ပြီးသွားပြီဆိုတော့ကျွန်တော်ကိုယ်တိုင်နဲ့ဆူတောင်းမယ်ဆိုတော့9လပိုင်းဆိုကာလာမှာဘင်းလာမေးတဲ့သူတွေအများကြီးပဲရပါသေးတယ်အာအဲ့လိုမျိုးဆူတောင်းပါတော့ဒီကတော့ကိုယ်အလုပ်ဆင်ပြေဖို့ဆူတောင်းရတာမျိုးပဲလीနော်ဆိုတော့အဲ့ဒါငါးလပိုင်းမှာဘင်းလာမေးတဲ့သူတွေအများကြီးရပါသေးတယ်။ဆိုတော့ကျွန်တော်တို့အခုက3လပိုင်းတခုလာမဲ5လပိုင်း3ရက်နေ4ရက်နေ5ရက်နေရရန်ကုန်ဟောကန်းဖွင့်မှာဆိုတော့တပင်းနေပါပြီ။မင်းနေလာမေးတဲ့သူတွေအများကြီးပဲရောက်ရှိပါသေးခင်ဗျာ။အဲ့လိုလေးဆူတောင်းပါတော့ဖီရောငွေကြီးလက်လာပါတိုးပါပါသေး။ငွေကြီးနဲ့ပတ်သက်လို့ကိစ္စလေးတခုအဆင်မပြေလေးကြုံနေရပါတယ်။အဲ့ဒါလေးအဆင်ပြေပါသေး။ကျွန်တော်လေးဆူတောင်းပါ။ဆူတောင်းပြီးရတယ်ကျွန်တော်လို့တဲ့စပွဲကဒီဘက်မှာရှိပါတယ်။ဆိုတော့ကျွန်တော်ဒီနေရာမှာထားလိုက်မယ်။အဲ့လိုထားမှာပါခင်ဗျာ။9လပိုင်းတလလုံးဟုတ်ကဲ့ပါခင်ဗျာဟုတ်လောက်လို့ရပါတယ်ခင်ဗျာဟုတ်အလင်းတင်တဲ့ချိန်မှာလောက်လို့ရအလင်းတင်တဲ့ချိန်ဆိုတာသူ9ဒီနေ့လက်ကင်းဖြတ်ရမယ်ပေါ့နော်များသောအားဖြင့်17စနစ်တနာကြီးအဲ့ဝင်းကျင်လောက်မှာဖြတ်ရမယ်ခင်ဗျာအဲ့ဒါဆိုစစ်ပြပါတယ်ခင်ဗျာနေ့ရက်ကကြတော့မရွေးပါဘူးခင်ဗျာ9လပိုင်းနေ့မှာဆိုလို့ရှိရင်လည်းကြိုက်တဲ့နေ့လောက်ပါခင်ဗျာအဆင်ပြေပါတယ်ပြီးတော့ကြတော့ဒီလထဲမှာလည်းကြိုလောက်ထားမယ်ဆိုလို့ရှိရင်ရပါတယ်၄လပိုင်းဆို28ရက်နေ့မနေ့ပြန်ဒီဆလောက်လို့ရပြီပြားလိမ္မော်ဒီအကြီးရောရလာတယ်မရပါဘူးခင်ဗျာလိမ္မော်ဖြစ်ရပါမယ်ခင်ဗျာလိမ္မော်ဖြစ်ရပါမယ်ခင်ဗျာပြားလိမ္မော်ဆိုပေါင်းတော့မှာခင်ဗျာမရပါဘူးခင်ဗျာ